သက်ဆိုင်သူများဖြေကြည့်ဖို့ဒီလိုထူးခြားတဲ့သတင်းတွေကတော့အလွန်စိုးရိမ်တက်တဲ့ကဘာကြီးကရခိုင်ပြည်နယ်ကရိုဟင်ဂျာတွေအတွက်အလွန်အမင်းစိုးရိမ်ကြောင်းထုတ်ပြန်ချက်တွေတွေ့ရတာပါပဲ NGO ဆိုတဲ့အဖွဲ့190ကျော်ကလည်းအသေးစိတ်အခြေအနေတွေကိုဂါဂါနာနာသေးသေးချာချာနားမလည်သေးပဲလေဖန်းဒန်းစီပြီးစိုးရိမ်ကြောင်းဝင်အားကြပြန်ပါတယ် NUG ကလည်းကြေညာချက်တစ်ခုထွက်တာတွေ့ရပါတယ်ဒီထုတ်ပြန်ချက်တွေနဲ့ပတ်သက်လို့ AA ဘက်ကလည်းပြန်လည်ရှင်းလင်းတာ NGO တွေနဲ့ပတ်သက်လို့ထုတ်ပြန်တာတွေလုပ်ခဲ့တာတွေ့ရပါတယ်အနောက်နိုင်ငံများကသူတို့တိမ်ညွတ်မှုနဲ့သူတို့ထုတ်ပြန်ကြတာဖြစ်ပေမဲ့ပြည်တွင်းအဖွဲ့တွေအနေနဲ့ကတော့အခြေအနေအရရက်ကိုသေးသေးချာချာလေ့လာပြီးမှဆောင်ရွက်တင်တာဖြစ်ပါတယ်စိုးရင်ပြတာဟာစိုးရင်ပြတာပဲဖြစ်ပြီးမြေပြင်လက်တွေ့အခြေအနေတွေကိုတကယ်တမ်းအကျိုးမပြုယုံတာမကအကျိုးရောက်တာတွေပါဖြစ်နိုင်လို့ပါပဲရိုဟင်ဂျာတွေကကမ္ဘာပေါ်မှာအဆိုးအဝါဆုံးခွဲခြားဆက်ဆံခံရသူများထဲမှာပါပါတယ်ဒီအချက်ဟာအငင်းပွားစရာမရှိပေမဲ့ဒီလိုအခြေအနေဆိုကြီးကိုတလျှောက်လုံးဖန်တီးလာတဲ့စစ်အုပ်စုဟာလက်ရှိမြန်မာနိုင်ငံကြီးမှာနေရာရနေစေဆိုတာကိုမမေ့ကြဘူးလို့ပါတယ်ဒီဂျင်းနေကိုထပ်ပြီးဆိုးအောင်ဖန်တီးနေတယ်ဆိုတာလေဟိုတလောကပဲထုတ်ပြန်တဲ့ ICG အစီရင်ခံစာမှာပါခဲ့လို့အားလုံးအသိပဲဖြစ်ပါတယ်စေယုစုကရှုံးနှိမ့်မဲ့အခြေအနေတွေကြုံရတော့မယ်ဆိုရင်မစားရတဲ့အမဲသဲနဲ့ပတ်လို့ရှိတာအားလုံးအသိပါပဲဒီလိုအခြေအနေတွေမှာအနောက်နိုင်ငံတွေအနေနဲ့ကအလွန်စိုးရင်ပြရတာလေပဲစားရတဲ့ကိစ္စတွေမို့လို့ဒီလိုလုပ်ကြတာပြဿနာမရှိပေမဲ့ကိုယ်နိုင်ငံကလို့ကိုယ်ဘာသာကိုသတ်မှတ်ထားကြသူတွေအဖို့ကတော့ဒီလိုလုပ်တာဟာအတော်စင်ကျင်တုံတရားနဲတယ်လို့ဆိုရမှာပါပဲ။ရခိုင်ပြည်နယ်အတွင်းပြည်ထနာဟာအရင်ဆိုရလက်ထက်ကလေးကအလွန်ပြော့ပြောင်းစွာကင်တွယ်ခဲ့ကြတာမှတ်မိကြမှာပါ။ဒီပြည်ထနာကတစုနဲ့တစုကြားအပြည့်ရှင်းရင်လုပ်လို့မရပဲတဟဇာတဖြစ်ရေးကိုပဲသွားဖို့လုပ်ခဲ့ကြတာပါ။ဒီလုပ်ငန်းစဉ်အတော်ခီးရောက်ချိန်မှာတကယ်တဟဇာတဖြစ်သွားရင်နေရာပြောက်တော့မှာဖြစ်တဲ့အစွန်းရောက်အဖွဲ့တွေကစစ်စခန်းတွေကိုဝင်တိုက်တာတွေလုပ်ရကပြည်ထနာဟာခုချိန်ထိဆက်လာတာပါ။အခု Israel Hamas ကိစ္စကလည်းအလားတူပါပဲ Israel နဲ့ Saudi အစရှိတဲ့ဒေသတွင်းနိုင်ငံတွေကြားဆက်ဆံမှုတွေစကောင်းလာတဲ့အချိန်မှာ Hamas ကတပ်စခန်းထပ်ပြတာပါပဲဒါပေမဲ့ကမ္ဘာကြီးကဒီလိုအချက်တွေကိုမမြင်ကြပါဘူးမြန်မာမှာတကယ့်တရားခံတွေကပျောက်နေပြီးခေါင်းခံရှင်းပေးခဲ့တဲ့အစိုးရနဲ့လူပုဂ္ဂိုလ်တွေသာတိုက်ခါကြရတဲ့အချိန်ကြီးရောက်သွားတာပါဒါတွေကိုလက်ရှိရခိုင်ပြည်အစိတ်ပိုင်းတော်တော်များများစိုးမိုးထားပြီးဖြစ်နေတဲ့အာရခတပ်တွေကခေါင်းခေါင်းသိပါတယ်ဒါကြောင့်ပဲသူတို့ဟာရခိုင်ပြည်နယ်အတွင်းလူမျိုးစုံတွေအကာအကွယ်ပေးသွားမယ်ဆိုတာကိုတွင်တွင်ကြကြပြောနေတာဖြစ်ပါတယ်။ဒါပေမဲ့နှစ်ပေါင်းများစွာသွေးကွဲလာတဲ့အချိန်ဒီအောက်မှာကြီးပြင်းလာသူတွေအဖို့အောက်ချီမှာတစုံတစ်ကွက်မှားနိုင်တာတွေရှိကောင်းရှိနိုင်ပါတယ်။ဒါလည်းစကားအဖြစ်သာပြောရတာဖြစ်ပြီးလက်တွေ့မှာဖြစ်နိုင်ခြင်းအလွန်နည်းပါတယ်။ဒီလိုရှိခဲ့ရင်တော့မှဒါကတစ်ခုလုံးအချိန်ဒီကိုကိုစားမပြုတ်နိုင်ဘူးဆိုတာပြည်တွင်းကသူတွေအားလုံးနီးပါးသိကြပါတယ်။ဒါကြောင့်ခုလိုဝင်ရောင်ကြစရာမလိုပေမဲ့တိတိကြီးနဲ့တာဝန်ကြီးစွာဝင်ရောင်ခဲ့ကြပါတယ်ဘသူအတွက်တာဝန်ကြီးကြတယ်လဲဆိုတာမေးခွန်းထုတ်စရာဖြစ်လာပါပြီအဖြေဦးတော့ကို့ဘာသာကိုပဲဖြေကြည့်ကြပါမြန်မာ witness ရဲ့မကြသေးမီရထုတ်ပြန်ချက်မှာ April 22ရက်နေ့ကနေမေလ17ရက်အထိဂျားကာလာတွင်မြန်မာနိုင်ငံတဝန်းဘာသာရေးအဆောက်အုံခုနှစ်ခုဘုံကျဲတိုက်ခိုက်တာခံခဲ့ရပါတယ်သုံးနှစ်တာကာလအတွင်းမှာဆိုရင်ဘာသာရေးအဆောက်အုံယာကနန်းနီးပါးဖျက်ဆီးခံခဲ့ရပြီပါဘီတနိုင်ငံလုံးစစ်ပြေးဒုက္ခတွေသုံးသန်းကျော်ရှိပြီးတန်း20နီးပါးအကူအညီတွေလိုအပ်နေတာဖြစ်ပါတယ်တနိုင်ငံလုံးစစ်တပ်ကမီးရှို့ခဲ့တဲ့အင်ဂျီ3သိန်းနီးပါးရှိပြီးအဲ့ဒီတည်းမှာစကိုင်းတိုင်းတစ်ခုထဲမှာတင်အင်ဂျီ8000လောက်မီးရှို့ခံခဲ့ရတာဖြစ်ပါတယ်ဒီသုံးနှစ်တာကာလအတွင်းစစ်တပ်ဟာအစုလိုက်အပြုံလိုက်တပ်ဖြတ်မှုပေါင်း30ကျော်ကျူးလွန်ထားတာဖြစ်ပါတယ် AABB စီရင်ရလူပေါင်း6000ကျော်တပ်ဖြတ်ခံခဲ့ရပြီဖြစ်ပါတယ်။စစ်မြေပြင်ကြာဆုံးမှုနဲ့အရက်သားတေဆုံးမှုတွေအားလုံးပေါင်းရင်လူပေါင်းတောင်းချီတေဆုံးခဲ့ပြီပါဘီ။ဒါတွေအပြင်စစ်တပ်ဟာလူသက်မှုမဒိမှုဓားများမှုစတဲ့အမှုပေါင်းများစွာကိုလည်းကျူးလွန်ခဲ့တာဖြစ်ပါတယ်။ဒီလိုကိစ္စတွေအတွက်လည်းကဘာကြီးကစိုးရိမ်တာလေးတွေတော့ရှိခဲ့ပါတယ်။ဒါပေမဲ့အခုစိုးရိမ်မှုကအရင်ကစိုးရိမ်မှုတွေအားလုံးကိုကျော်သွားတယ်လို့ပါပဲ။ဘာကြောက်ပါလဲဆိုတာကလည်းမေးခွန်းတစ်ခုပါပဲ။တော်လန်ရေးဆင်နွှဲနေသူတွေအဖို့ဒီမေးခွန်းကိုဖြေဖို့အချိန်မရှိပါဘူး။သုံးနှစ်တာကာလအတွင်းကမ္ဘာနေရာမှာတချို့ကိုအတော်တင်ယူခဲ့ပြီးဖြစ်ပြီးထူးဆန်းနေတဲ့ကိစ္စတွေလို့မထင်ကြတော့ပါဘူး။လက်တလောလုပ်စရာရှိရာတွေဆက်လုပ်ကြဖို့ပဲဖြစ်ပါတယ်။တော်လန်ရေးကအလားအလာအလွန်ကောင်းနေတဲ့အချိန်မှာအချိန်ဆွဲမခံမှု
လမ်းလွှဲမခံဘူးသွေးမကွဲဘူးကအရေးကြီးဆုံးပဲဖြစ်ပါတယ်ဒီလိုပြဿနာတွေအတွက်ဆယ်စုနှစ်များစွာတော်လှန်ရေးအတွေ့အကြုံရှိထားတဲ့ EAO တွေရောလက်နက်ကိုင်တာ၃နှစ်သားဆိုပေမဲ့သမိုင်းသင်ခန်းစာတွေတင်ယူလေ့လာထားကြပြီးဖြစ်တဲ့ PDF များပါလမ်းကြောင်းမှန်ပေါ်မှာဆက်ရှိနေမှာဖြစ်တာကိုယုံမှားတန်လျာဖြစ်စရာမရှိကြောင်းပါဟုတ်ကဲ့ပါဇွဲထွန်းတဲ့ရဆောင်မအိုကျွန်တော်ຫນွေလင်းရင်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာသွေးခွဲတဲ့စစ်တက်ပြုတ်ကြပြီးအရေးတော်ပုံအောင်ကိုအောင်ရမည်